အားလုံးမင်္ဂလာပါအဆက်ပါကျွန်တော်ဒီနေ့ဆိုရင်တော့အမ်ကွာဒီရောက်ရောက်နေပါတယ်ရောက်နေတဲ့အကြောင်းရင်းကတော့ဟိုကျွန်တော်ဟို CID ပေါ့နော်ချန်နံပါတနာ International Design Institute CIDI CIDI Art Thesis Showcase 2023 CIDI Fashion Design Major ne Interior and Product Design Major Final Year Student ya ne Thesis Award ko showcase cha pya pwe le be Interior and Product Design Major မှာ Final Year Student တွေရဲ့ Final Thesis Award တွေကိုချပြထားတာတွေ့ရမှာပဲဖြစ်ပါတယ်။အရင်လဲ Creative ဖြစ်ပြီးတော့အရင်လဲ Mic တယ်လို့ကျွန်တော်မြင်ပါတယ်။ဒီ video ကိုကြည့်နေတဲ့သူတွေမှာ ဒီလိုမျိုး Product Design တို့ Interior Design တို့ Fashion Design တို့ကိုစိတ်ဝင်စားသူပါခဲ့ရင် CIDI Official Website မှာတွားရောက်ဆုံးသင်ယူလို့ရပါတယ်။ Website link ကိုလည်းကျွန်တော် caption မှာထည့်ပေးထားပါမယ်။ Fashion design major အနေနဲ့ကြာသူတို့ရဲ့ဒီဇိုင်းတွေကိုချပြဖို့အတွက်ကျောင်းကနေပြီးတော့ဖက်ရှင်ရှိုးပွဲကျင်းပပြီးတော့သူတို့ရဲ့အကြောင်းမှာတက်နေအကြောင်းအကြောင်းတွေကိုစပုတ်လုပ်ပေးတာကိုကျွန်တော်တွေ့ရမှာဖြစ်ပါတယ်။ဒီပွဲမှာဆိုရင်တော့ကျွန်တော်ပေးတဲ့နေရာလေးရရှိဆုံးတန်းမှာဆိုတော့တော်တော်လေးလေးအဆင်ပြေခဲ့ပါသေးတယ်။ဟိုတော့ကျွန်တော်ပွဲတွေရောက်နေပါပြီ။ပွဲရောက်နေပြီလို့ထိုင်နေပါပြီ။ပွဲစား
first runner-up, Miss Supreme National Thailand. And now, my son, interior and product design major, ma, final year student, ne, award be ho, video ne, showcase below, which have been out to Yamare. Yale, my day, Yale, love your idea, Yale, to Dolly Center, to Yamare. Metal family, collection, was a အဲ့ဒါပြီးရင်တော့မှာတော့အင်တီးရီးယားဘရော့ဒါဇိုင်းမေဂျာမှာဖိုင်နယ်ယေးဆူရနေရတယ်ပြီးတော့ပွဲကိုတက်ရောက်လာတဲ့ပြည်သက်အပေါင်းရှေ့ထွက်ပြီးတော့နှုတ်ဆက်ကြတာကိုတွေ့ရမှာဖြစ်ပါတယ်။အဲ့ဒါပြီးရင်တော့မှာတော့ဖက်ရှင်ဒီဇိုင်းမေဂျာမှာဖိုင်နယ်ယေးအကြောင်းသားတွေရဲ့ဖက်ရှင်ဒီဇိုင်းလက်ရာတွေကိုအင်တာနက်ရှင်နယ်မော်ဒယ်ရနေပြီးတော့ဝတ်ဆင်ပြီးတော့မှာမော်ဒယ်ရှိ
ဒီပွဲမှာဆိုရင်တော့အောက်ဖစ်ပေါင်း80ကျော်ပါဝင်ပြသခဲ့ပြီးတော့ဗီဒီယိုထဲမှာတော့အကုန်ပြဖို့အဆင်မပြေတဲ့အတွက်ကြောင့်မလို့ထူးခြားပြီးစမ်းပြရဲ့ဖက်ရှင်ဒီဇိုင်းအချို့ကိုကျွန်တော်ဟိုက်လိုက်လို့ပြထားပါတယ်။
fashion design ကိုချပြပြီးနောက်မှာတော့ fashion design major က final year student တွေရောဝတ်ဆင်ပြသခဲ့ model ရောအနေပြီးတော့ပွဲကိုတက်ရောက်လာကြတဲ့ပရိသတ်တွေကိုရှေ့ထွက်နှုတ်ဆက်ကြတာတွေ့ရမှာဖြစ်ပါတယ်Okay, အခုဆိုရင်တော့ကျွန်တော်တို့ပွဲပြီးသွားပြီ။ကျွန်တော်တို့ဟာ fashion design တွေလည်းအများမိုက်တယ်။ interior design တွေလည်းမိုက်တယ်။ product design တွေလည်းမိုက်တယ်။တော်တော်ကြီးကိုမိုက်တဲ့ design တွေကိုကျွန်တော်တို့ချပြခဲ့ပေါ့နော်။ဒီ fashion design အတွက်လည်းပေါ့နော်။ကျွန်တော်တို့ model မျိုးစုံခေါ်ပြီးတော့အဲចောင်းသားចောင်းသူတွေရဲ့အင်ဂျီပေါ့နော်။သူတို့ရဲ့ design တွေကိုကျွန်တော်ဆင်ပြီးတော့အာ show shop ခိုင်းလာရတယ်ကျွန်တော်တွေ့ခဲ့ရတယ်။အရင်လည်းမိုက်ပါတယ်။ဆိုတော့ကျွန်တော်တို့အခုဆိုရင်ပွဲကတော့ပြီးသွားပြီပေါ့။ပွဲကပြီးသွားပြီဆိုတော့ကျွန်တော်အိမ်ပြန်တော့မယ်။ဒီနေ့ပွဲကတော့တကယ်တော့ CIDI ပေါ့နော် Chanapatana International Design Institute ကနေပြီးတော့ဆိုတော့ final year student တွေရဲ့ award တွေကိုကျွန်တော်တို့ဒီလို showcase ပွဲလေးလုပ်ပြီးတော့ချပြသွားတာပေါ့နော်အရင်လည်းမိုက်ပါတယ်အရင်လည်းပြောခဲ့ရပါတယ်အဲ့တော့ CIDI ကိုလည်းကျေးဇူးတင်ပါတယ်ကျွန်တော်အခုဒီနေ့ vlog တော့တော်တော့ပါပဲအဲ့တော့နောက် video မှာပြန်တွေ့ပါမယ်အားလုံးပဲတော်တော်ပါ